အားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ကျွန်တော်တို့ channel ကနေပြီးတော့ဆရာမင်းသူရာရဲ့ကြာတာပရိသတ်သမီးတွေအတွက်2023ခုနှစ်ဒီနေ့စာဟောစတန်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကြာတာပရိသတ်သမီးတွေကတော့2023ခုနှစ်မှာမိမိတို့တွေးခေါ်ကြံစည်စိတ်ကူးထားတဲ့လုပ်ငန်းတွေကောင်းထည့်ဖော်နိုင်ပါလိမ့်မယ်။လုပ်ငန်းကိစ္စတွေရှေ့ဆုံးမှဦးဆောင်ရမယ်။သူတစ်ပါးအပေါ်အားကိုးရမရပါ။အရာရာကိုယ်တိုင်လုပ်ပါမှအဆင်ပြေပါလိမ့်မယ်။မကြာခဏခရီးသွားခြင်းတွေကြုံရမယ်။ညနာပွင့်လန်းပြီးတော့အပေါင်းအသင်းမိတ်ဆွေတွေတိုးပွားလာပြီးတော့လူတွင်ကျဲလို့ရတတ်ပါတယ်။ဂုံတရင်ကြော်စောခြင်း၊ဝဲတူးဂုံတူးချင်းမြင့်ခံရခြင်း၊ယာတူးတိုးခြင်းတွေရှိပါလိမ့်မယ်။အိမ်ချမ်းမြေပြုပြင်မှုတွေကြုံရမယ်။မိဘဆွေမျိုးတွေထံမှအမွေအနှစ်တွေရရှိနိုင်ပါတယ်။မိဘအကြီးအကဲတွေရဲ့ကျန်းမာရေးကိုပြုစုဆောင်ရှောက်ပေးတတ်တယ်။ရှင်အိုရှင်ဟောင်းတွေဖေရှားပြီးတော့ရှင်အသစ်ပိုင်ဆိုင်ရတတ်ပါတယ်။2023ခုနှစ်အတွင်းဖေဖော်ဝါရီလ၊မေလနဲ့ဇူလိုင်လတွေမှာဖေကိစ္စမစိုးတတိနဲ့ဆောင်ရဲပါအငင်းပွားစရာတွေဆုံရှုံနေတာစရာတွေနဲ့ကြုံတွေ့ရမယ်မိကြီးပေးချီခြင်းကိစ္စတွေအပေါ်အငင်းပွားခြင်းကြုံရတတ်ပါတယ်ဆွဆွဲမှုအမျိုးမျိုးခံစားရခြင်းကြုံမယ်မိဆွေတွေအတွက်ပူပင်တော့ကရောက်ရခြင်းသူတစ်ပါးကိစ္စရက်တွေတာဝန်ယူဆောင်ရွက်ခြင်းတွေရှိတတ်ပါတယ်ဂတိစကားကိုအလွယ်တကူမယုံသင်ပါဘူးလျှက်စီပစ္စည်းကင်တွေခြင်းတွေတတိထားရပါမယ်မော်တော်ယာဉ်နဲ့ပတ်သက်ပြီးတော့အထူးတတိထားဖို့လိုပါတယ်မြေမီမိမမင်းဆိုးရစာတွေနဲ့ရင်ဆိုင်ရမယ်။ငွေချေးပေးခြင်းအမားခံခြင်းတက်တည်လိုက်ပြီးတော့လက်မှတ်ထိုးခြင်းတွေမပြုလုပ်သေးပါ။ရွှေ၊ကြောင်မြင့်အဖိုးတန်ယတနာတွေလွယ်လွယ်ယုံကြည်ပြီးတော့ပေးထားခြင်းတွေကိုရှောင်ခြင်းပါ။2023ခုနှစ်အတွင်းဘယ်ကိစ္စမဆိုအောက်ကုလနဲ့အောက်တိုဘာလတွေမှာဆောင်ရွက်ရပါကအောင်မြင်မှုတွေရရှိမယ်။တရားရုံးတို့ကိစ္စတွေမှာလည်းအောင်မြင်ပါလိမ့်မယ်။နိုင်ငံခြားခရီးသွားနိုင်မဲ့အလားအလာရှိနိုင်ပြီးတော့အလုပ်ကိစ္စအတွက်ခရီးရှည်ထွက်ရနိုင်ခြင်းလည်းရှိပါသည်။အထက်လူကြီးတွေရဲ့ချင်းမြောက်ခြင်း၊မဆာခြင်းနဲ့နေရာဌာနအလုပ်ပြောင်းခြင်း၊ကောင်းတဲ့ရင်တွေကြားရပါလိမ့်မယ်။ညီကိုမောင်နှမဓမ္မမဟောအိမ်နောက်ပဲအဝေးရောက်ပြီးပါလောက်ကိုင်းနေသူတွေထံမှတရင်ကောင်းကြားရခြင်းနဲ့ငွေအမြောင်များပို့လာတတ်ပါသည်။တနစ်တာအတွင်စီးပွားရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ပြည်ရင်းပြည်ပဆက်ဆံရေးတွေ၊ရေချောင်းခရီးသွားလာခြင်းတွေ၊ရင်းနှီးမြှုပ်နှံမှုလုပ်ငန်းလုပ်ခြင်းတွေအလားကုန်ပစ္စည်းတွေစက်သွေးရေးပစ္စည်းတွေရောင်းဝယ်ခြင်းအကျိုးပေးပြီးတော့တက်ထွတ်တွင်နဲ့ကြောင်မြေရတနာတူဖို့ရောင်းဝယ်ခြင်းတွေကောင်းမွန်ပါလိမ့်မယ်။အဝိထေရောင်းဝယ်ခြင်းစတိုးဆိုင်သစ်ဖွင့်ခြင်းအလားကုန်ပစ္စည်းနဲ့ဖန်စီလုပ်ငန်းတွေအကျိုးခံစားရမယ်။စီးပွားရေးမှာရှေ့ပိုင်းအဆင်ပြေပြီးတော့2023ခုနှစ်လေးလပိုင်းတရက်နောက်ပိုင်းမှာခက်ခဲမှုတွေဖြစ်လာတတ်ပါသေး။အစီအေးအိမ်တော်ကြီးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ပြူရွယ်သူတွေမိမိရဲ့အိမ်နီးချင်းလုပ်ငန်းခွင်မှအပေါင်းအသင်းတွေနဲ့ဖူးစာဆောင်တွေ့ရတတ်ပါတယ်။တရွာသားနဲ့ရှင်ငံမှုရှိပြီးတော့လူမျိုးသားဘာသာကြားတွေနဲ့လက်ဆက်ရခြင်းတွေကြုံတွေ့ရမယ်။နောက်ပြီးတော့တပတ်သက်အခြေအေးမျိုးတွေနဲ့လည်းကြုံတွေ့ရတတ်ပါတယ်။အိမ်နီးပြည်သနာတွေအနှောက်အယှက်တွေဝင်လာတတ်တယ်။အခြေအေးအိမ်တော်ကြီးမှာသင်္ဘောသားဟိုတယ်၊ပွဲစားအလုံးနဲ့ပတ်သက်သူတွေဝင်ရှုပ်တတ်ပါတယ်။အိမ်နောင်တဲ့များမှာသာသမီရတနာထွန်ကားပြီးတော့တိုးတက်လာမယ်။အိမ်နောင်ဘက်ကိုအကြောင်းပြုပြီးတော့ငွေကြေးစည်းဝါးဥစ္စာတွေတူပါမယ်။အိမ်နောင်ရှင်တွေမိမိအိမ်နောင်ဘက်ကမမျော်လင့်မယ်နဲ့ယာတူတူခြင်းအကြီးအကဲဖြစ်ခြင်းမျိုးတွေကြုံရနိုင်ပါတယ်။အကြီးအနဲ့ပတ်သက်ပြီးအဆင်မပြေဖြစ်မယ်။ချစ်သူကြောင့်စိတ်တော့ကရပြီးတော့အသေးခွဲမယ်။အသေးစားပြဿနာတွေကြောင့်လမ်းခွဲသွားရတတ်ပါတယ်။အကြီးအကြောင့်စိတ်တက်ကြဆင်းနေတတ်တယ်။အိမ်နောင်ရှင်တွေအိမ်လေးမိသားစုအေးအာတွေညံ့မယ်။အိမ်နောင်ရေးပြဆဲခြင်းတွေကြုံတွေ့ရနိုင်ပါတယ်။အချိန်မောဆွဆွေးခံရခြင်းချစ်သူပေါ်မှာဒေါသအလျောက်ပြောဆိုမှုတွေကတဆင့်လန့်ခွဲရခြင်းတွေပြက်စဲတဲ့အထိဖြစ်တာကြောင့်မို့တတိပြုသင်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့မိမိရှိမှန်းချက်အောင်မြင်မှုတွေစကူနိုင်မယ်။လုပ်ငန်းဝင်စာမေးပွဲဖြေဆိုခွင့်ခွင့်လန်းနေကောင်းမယ်။ပညာရေးစူးစမ်းနေသူတွေအနေနဲ့နိုင်ငံရဲ့ချားပါတာရက်တွေအစမြင့်ပညာတွေတင်ကြားတက်မြောက်နိုင်လို့အစမြင့်နိုင်ငံကိုစာမေးပွဲဖြေဆိုခွင့်နဲ့ခွင့်လန်းကောင်းပါမယ်။ဒါပေမဲ့အပေါင်းအသင်းနဲ့အပျော်ပါးတွေကြောင့်ပျက်စီးမှုလည်းကြုံရတတ်ပါတယ်။ပညာရေးမှာဆွေမျိုးသားချင်းတွေရဲ့ကူညီပံ့ပိုးမှုတွေရရှိမယ်။နေ့လယ်ပိုင်းမှာနိုင်ငံခြားခရီးသွားရခြင်းရှိပြီးတော့အလုပ်ကိစ္စအတွက်ခရီးရှည်ထွက်ရခြင်းလည်းရှိပါတယ်။အစိုးရကဏ္ဍကနေသတင်းကောင်းတွေကြားရနိုင်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ခရီးသွားလိုက်ရမှာတတိပြုပါ။မတော်တဆထိခိုက်အနာတရဖြစ်တတ်ပါတယ်။ဘေးဥပဒ်တွေးကြုံရတတ်တယ်စီးနဲ့ကြောက်ကဲ့ဝေဒနာလေထိုးလေအောင်အကျော်ယောဂါနဲ့ပတ်သက်ပြီးတော့တတိပြုပါကြာတာပရိသတ်သမီးရဲ့အနေနဲ့9နှစ်9နှစ်10နှစ်14နှစ်15နှစ်19နှစ်20 24နှစ်25နှစ်29နှစ်30 32နှစ်
36နှစ်40 43နှစ်48နှစ်51နှစ်55နှစ်59နှစ်63နှစ်68နှစ်81နှစ်85နှစ်နဲ့89နှစ်အသက်ပိုင်းခြားတွေမှာညံ့နေတတ်ပါတယ်။မျက်မျောလေးပဲနဲ့ငွေကြေးကုန်စရာတွေပေါ်တတ်တယ်။လူလိန်ငွေလိန်ခံရကိန်းရှိရာကြောင့်တတိပြုပါလက်အောက်ငယ်သားတွေဒုက္ခပီးတတ်ပြီးတော့ပြောဆိုလုပ်ကံရခက်ခဲတဲ့လက်ပေါက်ကက်သူတွေနဲ့ဆက်ဆံရပါလိမ့်မယ်။လုပ်ငန်းတူချက်လုပ်ကံမှုတွေကိုလည်းတတိထားလုပ်ကံတင်ပါတယ်။စီပူမီးပူလောက်ခြင်းလျှက်စစ်မီးဟက်ခြင်းတွေကြုံတွေ့ရမယ်။ဝါယာကျိုးအပေါက်ပြဲတွေအဟောင်းတွေလဲလှယ်ထားပြီးတော့အန္တရာယ်ကိုကြိုတင်ကာကွယ်တင်ပါတယ်။ကြာသပတေးသားသမီးတွေအတွက်အထူးအဟောင်းတွေကတော့စိတ်မြန်ခြင်း၊စိတ်ကြည်ခြင်း၊အလွန်တကြီးအလွတ်လွတ်ခြင်းတွေတက်နိုင်သလောက်ရှောင်ကြဉ်ရပါမယ်။လဲအောင်ငယ်သားတွေကိုအကျဉ်းမဲ့ယုံကြည်ခြင်းတွေရှောင်ကြဉ်ပါအစူးရှာလုပ်ငန်းတွေငွေကြေးကိစ္စရပ်တွေချိန်ငါခြင်းကိုတတိပြုဆောင်ရွက်ပါလူလိန်ငွေလိန်ခံရခြင်းရှိတာကြောင့်တတိပြုရပါလိမ့်မယ်သူတစ်ပါးအတွက်လူမှုရေးပြဿနာတွေဖြေရှင်းရခြင်းစာချုပ်ချုပ်ဆိုပေးရခြင်းတွေရှောင်ကြဉ်ပေးပါရွှေကျောင်းမြေယန္တနာအဖိုးတန်တွေကိုလွယ်လွယ်ယုံကြည်ပြီးတော့ပေးအပ်မှုတွေရှောင်ကြဉ်ပါရေချောင်းခရီးပင်လယ်ရေချခရီးသွားလုပ်ငန်းလုပ်နေသူတွေအနေနဲ့ကြုံတွေ့နိုင်တာကြောင့်တတိပြုပါတနစ်တာဆောင်ရွက်စရာကိစ္စတွေကတော့အခုနှစ်အတွင်းခရီးသွားလာခြင်းနဲ့လုပ်ငန်းကိစ္စတွေအဆင်ပြေစေဖို့အတွက်အရှိအရက်ကိုမျက်နှာမူပြီးတော့ဗုဒ္ဓဘဂဝါဂုံတော်နဲ့ပရိငါဘက်စိတ်ပြီးတော့သွားပါနိုးနီရောင်ချက်သွေးရောင်မိုးပြရောင်အဝိထတွေဝစ်ဆင်ပြီးတော့အဲ့ဒီရောင်တွေကိုအဆောင်အဖြစ်အသုံးပြုနိုင်ပါတယ်အဝါရောင်အစင်းရှိတဲ့အုတ်သက်ဖျားရတနာကိုလည်းဝစ်ဆင်ပေးပါတနစ်တာအတွက်အကျိုးပေးတဲ့ကဏ္ဍတွေကတော့2 3 9 3လို့ဖြစ်ပြီးတော့အကျိုးပေးတဲ့အခရာတွေကတော့ကာကြီး၊စာလုံး၊ရာကောင်းအရုပ်ပဲဖြစ်ပါတယ်။2023ခုနှစ်တနစ်ပတ်လုံးကံကောင်းစီဖို့အနောက်တောင်အရှက်မှာအမိုးကပြုပြင်ခြင်း၊ဖျားစစ်တီအဟောင်းတွေကိုစေးတုပ်ခြင်းတွေပြုလုပ်ပေးပါ။အရှင်းမြောက်အရက်လမ်းဝဲရှာမှာတန်းပင်ဆိုင်ပါ။မိမိရဲ့မွေးနေ့မှာအထိတ်ထန်ဝင်ခြင်း၊ပတိစိတ်ခြင်းတွေစောင့်ရက်ပေးပါ။ရတရားကတော့မိမိမွေးနေ့မှာရွှေပန်း၊သစင်ပန်း၊ညာလီပန်း၊မြေမြုပ်ပန်းတွေကိုဖျားကက်လူပေးပါ။မုံတုံချိုချင်တုံတွေနဲ့နဂမောက်သီးထောပတ်သီးနနက်သီးတွေကိုစွန့်တော်ကပ်ပေးပါခရီးသွားပါကဗုဒ္ဓဘဂဝါဂုံတော်နဲ့ဗတိငါဘက်စိတ်ပြီးတော့သွားပါဟုတ်ကဲ့ပါရှင်အခုပြပြခဲ့တာတွေကတော့ကြံသာပရိသတ်သမီးတွေအတွက်2023ခုနှစ်တနစ်စာဘီဒင်ဟော့စတက်မှာဖြစ်ပါတယ်ကျမတို့ channel ကနေဗလော့ပရိသတ်တွေအတွက်အကျိုးရှိပြီးဘ ഹു သူရရစီမဲ့အကြောင်းအရာလေးတွေကိုစင်စစ်မပြတ်တင်ဆက်ပေးတော့မှာဖြစ်လို့subscribe လုပ်ပြီးတော့အားပေးကြပါရှင်ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်